PPTV ရဲ့သတင်းတင်ဆောင်မအစီအစဉ်မှာတပတ်အတွင်းဖြစ်ပျက်ခဲ့တဲ့စီးရီးနိုင်ငံကြီးနဲ့တွေ့ထွေအကြောင်းအရာတွေကစိတ်ဝင်စားဖို့ရအကြောင်းအရာတွေကိုရှာဖွေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်မောင်သိန်းပါ။ရွေးဦးတော်လှန်ရေး၃နှစ်ပြည့်အဖြစ်ပြုလုပ်ခဲ့တဲ့အတန်တိတ်တဲ့ဗိမ့်နဲ့အဖြူရောင်လှုပ်ရှားမှုကတော့တနိုင်ငံလုံးအတိုင်းအတာနဲ့အောင်မြင်စွာပြီးဆုံးခဲ့ပါပြီ။ဒါဟာပြည်သူတွေအနေနဲ့တော်လှန်ရေးမှာသွေးမအေးသွားဘူးဆိုတာပြသလိုက်တာပါပဲ။အတန်တိတ်တပိတ်ပြုလုပ်တိုင်းအကြမ်းဖက်စစ်ကောင်စီကမတရားဖမ်းဆီးမှုတွေပြုလုပ်ခဲ့ပေမဲ့လည်းပြည်သူလူထုတွေကတော့ရဲရဲဝံ့ဝံ့ပါဝင်နေကြစမြဲပါ။အခုပြုလုပ်တဲ့အတန်တိတ်တပိတ်ကတော်လှန်ရေး၃နှစ်တာကာလအတွင်း၅ချိန်မြောက်ပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။တနိုင်ငံလုံးအတိုင်းအတာနဲ့ပြည်သူလူထုတစ်ရက်လုံးကမနက်၁၀နာရီနောက်ပိုင်းကစလို့လမ်းမတွေပေါ်မှာလူသွားလူလာနေသွားသလိုအကြမ်းဖက်စစ်ကောင်စီတပ်သားတွေလည်းအရင်ရက်တွေကထက်လုံခြုံရေးတင်းကျပ်ထားမှုတွေရှိနေပြီးအရက်ဝတ်တွေနဲ့စောင့်ကြည့်မှုတွေပြုလုပ်ခဲ့တာပါရေပွဲပြည်သူအကျိုးပြုလူငယ်အဖွဲ့အစည်းကဥဆောင်သူတို့ကဘာကြောင့် Silent Strike ကိုရွေးချယ်ရသလဲဆိုတာနဲ့ဒီတစ်ခေါက် Silent Strike မှာလူမှုပအဝင်မှုအခြေအနေဘယ်လိုရှိသလဲဆိုတာ PPTV ကိုအခုလိုပြောပြပါတယ်မျိုးစားမျိုးစုံရှိပါလေဒါပေမဲ့အခုအာနာသိန်းသုံးနှစ်ပြည်ပါမှာအတန်တိတ်တစ်ပိတ်ကိုပါလို့ရွေးချယ်ရလဲဆိုလို့ရှိရင်အဓိကကတော့လူမှုအနေနဲ့လုံခြုံမှုဦးစားပေးပြီးတော့နိုင်ငံလုံးပါဝင်နိုင်တဲ့ strike တစ်ခုတစ်ပိတ်တစ်ခုဆိုလို့ရှိရင်ကျွန်တော်ဝိုင်းပြီးစဉ်းစားကြရပေါ့နော်အဲ့တော့ဟိုလူမှုအနေနဲ့လည်းထိခိုက်မှုဟိုတိုင်းမှုကျော်နေရမယ်နိုင်ငံလုံးအနေနဲ့လည်းအတိုင်းအားပါဝင်လို့ရမယ်တပိတ်တမျိုးပေါ့အဲ့တော့ဝိုင်းပြီးစဉ်းစားကြတဲ့အခါမှာဟိုအများစုကတော့ဒီတပိတ်ကပူပြီးတော့ဟိုထိခိုက်မှုလည်းနေတယ်ပေါ့အဲ့တိုင်းအားလိုက်လည်းပါဝင်နိုင်တယ်ဆိုတဲ့ဒီဟိုတွေးခေါ်မှုပေါ့နော်အကောင်ကတော့တွေးခေါ်မှုမျိုးစုံ ideology မျိုးစုံရှိကြပါတယ်အဲ့ဒီကမှဒီဟာကိုဟိုအတင်းတော်ဆုံးဖြစ်မယ်လို့ထင်ပြီးရွေးချယ်ခဲ့တာပါဒီကတပ်ပူပြီးတော့အခုဒီတန်တဲ့တပိတ်ကပူပြီးအားကောင်းတယ်ပူပြီးတော့လူလူဒီကနည်းစီဆိုတော့ဘယ်လိုရှိလဲဆိုတော့ကျွန်တော်တို့အားယူချက်မှာဖြစ်ပါတယ်အဓိကကတော့ဟိုလူလူအခြေပြုပြီးတော့ရွေးချယ်ရတဲ့အခါမှာလူလူထိခိုက်မှုအနည်းဆုံးလူလူပေါ်မှုအများဆုံးဖြစ်အောင်ရွေးချယ်ရတာပဲဖြစ်ပါတယ်ခင်ဗျာဒါကလေတဖွဲ့ဒီကအများဆုံးတစ်ခုလေကတပိတ်ကုန်ပြီတစ်ခုလေကရွေးချယ်တာမျိုးမဟုတ်ပဲနဲ့ဟိုအများဆုံးအားလုံးလူလူအားလူလူလေးပေါ်ဝင်နေပေါ့နော်အဲ့အားလုံးလူလူပေါင်းဆက်ပြီးတော့မှတာလူခေကြတဲ့တန်တဲ့တပိတ်ပဲဖြစ်ပါလေ။အခုတစ်ခေါက်လူလူပေါင်းအားတော့အရင်ကမလျော်တော့အားနဲ့ပါလေလို့ဆိုရမယ်ခင်ဗျ။အခုရန်ကုန်မှာလည်းကြီးကြီးမန္တလေးမှာလည်းကြီးကြီးလူမျိုးကြီးပြားကြီးတွေပေါ့နော်မျိုးကြီးပြားကြီးတွေကိုဘာလို့အဓိကထားပြီးကျွန်တော်ဦးစားပြီးပြောရလဲဆိုတော့မျိုးကြီးပြားကြီးတွေကဒါလေမျိုးကြီးပြားကြီးလောက်ကဒါလေရန်ပစက်ကောင်စီအထင်းချုံအောက်မှာလေရှိနေတော့တယ်ပေါ့နော်တချို့တော့မျိုးရီတချို့တော့နေရာဒေသတွေကတော့လူလူအောင်လည်းပြရှိပြီဖြစ်ပါတယ်ဆိုတော့ဟိုခရခက်စင်းနဲ့ခြေကုပ်ယူထားတဲ့နေရာတွေမှာတော့ဒီလိုအောင်ရရှိနေဆိုလို့ရှိရင်တော့တခြားသောလူမျိုးနေရာတွေလူမျိုးဒေသတွေမှာတိုင်းဒေသတွေမှာဘယ်လိုမျိုးအောင်မျိုးရရှိနေဆိုတာတော့ကျွန်တော်တို့ဟိုဟိုကြီးကြီးကြတော့မလို့တဲ့အနေအထားမျိုးပဲဖြစ်ပါတယ်အတန်တိတ်တပိတ်ရဲ့ပထမဆုံးအကြိမ်ကိုတော့2022ခုနှစ်မတ်လ24ရက်ဒုတိယအကြိမ်ကိုတော့ဒီဇင်ဘာလ10ရက်တတိယအကြိမ်ကိုတော့2022ခုနှစ်ဖေဖော်ဝါရီလ1ရက်စတုတ္ထအကြိမ်ကို2023ခုနှစ်ဖေဖော်ဝါရီလ1ရက်နဲ့ပြည်စမအကြိမ်ကိုတော့ဒီကနေ့မှပြုလုပ်ခဲ့တာပါမှတ်တမ်းတွေအရပထမအကြိမ်အတန်တိတ်တပိတ်မှာမျိုးပေါင်း113မျိုးဒုတိယအကြိမ်မှာ182မျိုးတတိယအကြိမ်မှာ185မျိုးနဲ့ဒီကနေ့ဆိုရင်မျိုးပေါင်း150ကျော်အထိပေါင်ဝင်ခဲ့ကြတယ်လို့သိရပါဗျ။ပြည်သူတွေရဲ့ပူးပေါင်းပေါင်ဝင်မှုအပေါ်မှာအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူကိုနေဖုံးလက်ကအခုလိုမှတ်ချက်ပြုပြောကြားပါဗျ။ကျွန်တော်မှတ်မိသလားဒီ Silent Strike တွေကိုကျွန်တော်ဆင်နွှဲခဲ့တာဒါပါနဲ့ဆို5ချိန်မြောက်ရှိခဲ့ပြီဖြစ်ပါတယ်။အော်ဒီ Silent Strike တွေတိုင်းမှာပြည်သူတို့ကဘာလို့ပြနေလဲဆိုရင်ဒီအကြမ်းဖက်ဆဲအုပ်စုရဲ့မတရားအာဏာလုယူဖို့ကြိုးစားတဲ့ကိစ္စကိုဒါလုံးဝလက်မခံဘူးဆိုတာရယ်။နောက်ပြီးတော့သူတို့ပါဝင်နိုင်တဲ့နည်းလမ်းတွေသာပေးဒီတော်လန်ရေးမှာအများရန်ပါဝင်နိုင်မှုအစင်းနဲ့ပဲဆိုတာရယ်နောက်ပြီးတော့ဘလောက်ပဲဖိနှိပ်မှုတွေရှိပါသေးရက်ဆက်မှုတွေရှိပါသေးဒါတွေကိုကြောက်ရွံ့ပြီးတော့သွေးအေးသွားမှာမဟုတ်ဘူးဆိုတာတွေကိုဒီ Silent Strike တွေကဒါပြသနေရလို့ဒီလိုပဲကျွန်တော်နားလဲပါတယ်အဲ့တော့ဒီတိတ်ဆိတ်ခြင်းဟာ
အကျေလောင်ဆုံးသောအတန်ဖြစ်တယ်ဆိုတဲ့စကားအတိုင်းပဲဒီအချမ်းဖတ်ဆေးဥစုဟာလည်းပဲဒီ silent strike တွေကိုအင်မတန်မှကြောက်ရွံ့တဲ့အတွက်ကြောင့်မဟုတ်လို့ဒီ silent strike တွေမဖြစ်မြောက်အောင်ပေါ့နော်ဖမ်းဆီးမှုတွေမတရားဖမ်းဆီးမှုတွေနော်ဖိနှိပ်မှုတွေနောက်ပြီးတော့တံပြန်ကျွန်တော်တို့ဖော်ဆောင်မှုတွေဒါတွေလည်းပဲဒါလိုက်လုပ်နေတာတွေလည်းကျွန်တော်တို့ဒါတွေ့ရမှာဖြစ်ပါတယ်အဲ့တော့ NUG အနေနဲ့ပြောရရင်တော့ကျွန်တော်တို့ဒီလိုပြည်သူလူထုရဲ့ design map ပူပေါင်းပါဝင်မှုတော်လိုင်းအတွက်အများနဲ့အစင်းနဲ့ဖြစ်နေမှုပြီးတော့တိုင်းသားတော်လိုင်းအင်အားစုတွေအပါဝင်ပေါ့နော်ကျွန်တော်တော်လိုင်းအင်အားစုတွေအားလုံးရဲ့တနေ့မှနာကျွန်တော်တို့စူးစမ်းအားထုတ်မှုတွေကြောင့်ဒီတော်လန်ရေးဟာမကြသောအချိန်ကာလမှာအောင်ပွဲနဲ့အဆုံးသတ်ရမယ်ဆိုတာကိုကျွန်တော်တို့အပြည့်အဝယုံကြည်ရဲဆိုတာပြောချင်ပါတယ်ဗျ။အတန်တိတ်တပိတ်ပြုတ်လုတိုင်းအကြမ်းဖက်စစ်ကောင်စီကပြည်သူတွေကိုမတရားဖမ်းဆီးမှုတွေပြုတ်လုနေပြီးကြောက်ရွံ့အောင်ချိန်ချောက်နေကြပါ။ပြည်သူတွေကလည်းရဲရဲဝံ့ဝံ့နဲ့အတန်တိတ်တပိတ်တွေနဲ့အတူအကြမ်းဖက်စစ်ကောင်စီကိုတော်လှန်နေစေပါ။အတန်တိတ်တပိတ်ဆိုတာအကြမ်းဖက်စစ်ကောင်စီအတွက်တော့ကြေလောင်တဲ့ဟစ်ကြွေးတံတွေနဲ့ပြည်သူတွေရဲ့တောင်းဆိုမှုကိုရင်ဆိုင်ရတာပါပဲ။သုံးနှစ်ပြည့်တဲ့အချိန်ထိပြည်သူတွေရဲ့တော်လှန်မှုတွေနဲ့အတူလုံးဝအုပ်ချုပ်ခွင့်မရဘူးဆိုတာအတန်တိတ်တပိတ်ကတတ်သိပါပဲ။ကျွန်တော်မောင်သိန်းပါ။